这满地阿里呀有百三年呢，怎么阿里木嘞？我在阿木开路木地，今阿阿里多少嘞？古巴瓦皮，干阿阿里，真难看的，阿里阿喂喂，你没眼个，不眼拉里。ချစ်သူလေးနုနုငယ်ငယ်ပြိုးရွယ်တင်လောင်းသာမူကိုနဲ့တူလိုက်စီလိုပါသည်မလိုက်စီလိုပါသည်ဒီလိုဆိုတော့ကိုချစ်သူရဲ့မျက်လုံးစုံသည်မျက်ရည်ပြည့်ဖြူမျိုးမီမူလို့ညူသားညူမငူလိုက်ပါနဲ့မင်းကလေးရဲ့လက်ပြည့်ချင်မီဟိုမကြည်လန်းအယောင်တော်ဉာဏ်ဒီကကျန်းနံခထံပါပြီဒီကိုနဲ့တူလိုက်ပါရင်လေကိုချစ်သူချေပွားလူလူတွေးကြည့်ဥပါလိမြည်ချစ်သူကိုတော့မလိုက်စီလူပါThank you.
tan ya ta ya phyaw myu yin ne sin te ka ka ta di u bi yok the ye ye mu mu chao san ma ya chit tu ma lai ne mo hai pin ma le ni di lu su ro ko chit tu ye mye lo so mi ye ye pye phyu mu mu lu myu